si fam kami tata mimi ru ye pepe mimi mi ya shin tata mimi ya ne patet pi lo ho child development bo no klei ri ye phwin phyo mu a sin sin ko ko wa ti tha bu lu ba de na be ywe ma lan shao de na be ywe ma saka pyo de be ywe ma phyin yin เนาะဘယ်လိုဖွံ့ဖြိုးမှုလေးတွေဖြစ်ပေါ်လာလဲဆိုတာကိုမေမေဖေဖေတို့သိဖို့လိုပါတယ်တကယ်လို့များကလေးတယောက်ဟာเนาะလမ်းလျှောက်ရမယ့်အရွယ်အများလမ်းလျှောက်တဲ့အရွယ်မှာမလျှောက်သေးဘူးဆိုရင်အော်ကိုသားသမီးမလို့မလျှောက်သေးဘူးဒီအရွယ်မှာလမ်းမလျှောက်နိုင်သေးဘူးလို့မေမေဖာသားမေမေထင်တတ်ပါတယ်အများနဲ့เนาะလေ့လာကြည့်ပါဒါမှမဟုတ်ရင်အဲ့ဒါနဲ့ပတ်သက်ပြီးတော့ဘဟုတုတ္တလေးတွေရှာထားကြည့်ပါတကယ်လို့များကိုသားသမီးမှာဘာလေးတွေလိုအပ်တယ်လဲဖွံ့ဖြိုးမှုနဲ့ပတ်သက်လို့နော်ဘာလေးတွေလိုအပ်တယ်လဲကလေးကအရက်တိတ်မထွက်ဘူးလားဒါမှမဟုတ်ရင်ကလေးကနည်းနည်းပိန်နေသလားဒါမှမဟုတ်ကလေးကခဏခဏနှာစီချောင်းဆိုးသလားတခြားကလေးတွေဖြစ်သလားတခြားကလေးကြတော့မဖြစ်ဘူးကိုသားသမီးပဲဖြစ်တယ်ဘယ်အရွယ်မှာဘယ်လိုဖွံ့ဖြိုးမှုတွေဖြစ်နိုင်တယ်လဲဆိုတာမေမေဖေဖေတို့အနေနဲ့သိထားဖို့လိုပါတယ်အဲ့ဒါလိုသိထားတဲ့အခါမှာသားသမီးအတွက်လိုအပ်တာလေးတွေကိုဖြည့်ဖို့လိုပါတယ်ဘာအတွေ့အကြုံလေးတွေပေးရမလဲကလေးမှာဘာလေးတွေလိုအပ်တယ်လဲပေါ့အခုခေတ်မှာကြတော့ဘာဖြစ်လဲဆိုတော့အခုခေတ်တွေ့ရတာကတော့များသောအားဖြင့်ကတော့အရက်เนาะအရက်အမောင်းနဲ့ပတ်သက်လို့နောက်တစ်ခုကစကားပြောတာနဲ့ပတ်သက်လို့တော်တော်လေးကိုတွေ့ရှိရပါတယ်တချို့ကလေးတွေကစကားပြောရမယ့်အရွယ်မပြောပါဘူးဘာကြောင့်မပြောတာလဲမေမေဖေဖေတို့တတိသူများကလေးမဟုတ်ဘူးကျမတို့ကလေးတွေကနောက်ကျတယ်သူ့အဖေတုန်းကလည်းအဲ3နှစ်မှပြောတာပဲ4နှစ်မှပြောတာပဲအဲ့ဒါလို့ပြောတတ်ပါတယ်ကိုကလေးစကားမပြောတာဘာကြောင့်လဲဒါလေးကိုစမ်းစစ်ကြည့်ပါနောက်တစ်ခါကိုကလေးအရက်ကတိတ်မထွက်ဘူးဆိုပါတော့ကိုကလေးအရက်မထွက်တာငယ်သေးတာပဲနှစ်နှစ်ပဲရှိသေးတယ်3နှစ်ပဲရှိသေးတယ်တခြားရယ်4နှစ်ပဲရှိသေးတယ်เนาะဒါပေမဲ့တခြားကလေး4နှစ်ဘယ်အိမ်ပဲရောက်နေပြီလဲဘယ်လောက်လောက် normal height ကဘယ်လောက်ရှိရမလဲဒါလေးတွေလည်းသိဖို့လိုပါတယ် normal weight ဘယ်လောက်ရှိရမလဲဒါလေးတွေလည်းသိဖို့လိုပါတယ်ပျို့ပေါ်ဝင်ပြီးရောက်လာပြီဆိုရင်ဘယ်အိမ်မှာသူများတွေပျို့ပေါ်ဝင်တယ်လေကိုသားသမီးပျို့ပေါ်ဝင်ပြီလားเนาะစောနေသလားနောက်ကျနေသလားဒါလေးတွေဖွံ့ဖြိုးမှုအားလုံးကိုမေမေဖေဖေတို့ဂရုစိုက်ပြီးသိဖို့လိုပါတယ်တကယ်လို့များကိုသားသမီးဟာတမန်ဖွံ့ဖြိုးမှုအတိုင်းမဖွံ့ဖြိုးဘူးဆိုရင်တော့သက်ဆိုင်ရာเนาะဆရာဆရာဝင်ဆရာဝင်နေတဲ့တိုင်ပင်ကြည့်လို့လည်းရပါတယ်နောက်တစ်ခါလိုအပ်တဲ့အစာအာဟာရတွေเนาะဟိုစေဝါတွေနဲ့လည်းเนาะလက်ညှိုးမှုတွေအရာဆောင်ရွက်လို့ရပါတယ်ဆိုတာကိုတင်ပြပါရစေရှင်တီထွင်ထက်မြက်ဉာဏ်ရည်ထက်စီတဲ့ Kid Omega 3ဒါတို့သမီးတို့ဝါးစားဖို့အရသာရှိတဲ့ Zifan Gummies